ပြင်ကျိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်ရှေးပိုင်းခရိုင်ရုံး Community Center ခန်းမ၌2023ခုနှစ်ဇူလိုင်လ25ရက်နေ့မိုးလယ်2နာရီအချိန်ကဝိထုတိုရင်းဤအသိပညာပေးတော်ရှိုးဆောင်ရွက်ခဲ့ကြောင်းသိရှိရပါသည်အဆိုပါဆွေးနွေးပွဲတော်ရှိုးတွင်ပြည်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်ရှေးပိုင်းခရိုင်တင်ငင်းကျုံရုံးမှလက်ထောက်ညွှန်ကြားရေးမှူးဒေါ်လာလနွယ်နှင့်စာရေးဆရာမောင်မောက်ဝစ်လုံတို့မှဝိထုတိုရင်းဤနှင့်ပတ်သက်၍ယခုလိုဆွေးနွေးခဲ့ပါသည်ရှင်ဝိထုတို့ဘုဝိထုတို့တပုတ်စဉ်းစားတော့မယ်ဆိုရင်ပထမဆုံးစဉ်းစားရမှာကအကြောင်းအရာပဲဘယ်လိုအကြောင်းအရာလေးကလူစိတ်ဝင်စားဖို့ကောင်းမလဲဘယ်လိုဇက်ထုတ်ကလေးလို့လုပ်ရင်ကောင်းမလဲဆိုတာတွေးရတာပထမအချက်ဒုတိယအချက်ကတော့ဘာလဲဆိုတော့စကားပြောနဲ့ရေးမှလားစကားပြောစကားပြောသလိုလူတွေတယောက်နဲ့တယောက်စကားပြောသလိုပုတ်ဟန်နဲ့ရေးမှလားဒါမှမဟုတ်စာစကားပေစကားနဲ့စကားပြေအေးသားနဲ့ရေးမှလားဆိုတာစဉ်းစားရပါမယ်ဒုတိယအချက်တတိယကဘာလဲဆိုတော့အဲ့ဒီမှာနန်းစားပေါ့ pronoun ကနန်းစားကကိုကိုတိုင်းပဲစာရေးဆရာခန်းစားပြီးရေးမှလားဥထွန်းမောင်ကိုတားမထားမှလားဒေါ်ရွှေမီကိုတားမှလားဆိုတော့အဲ့ဒီလိုဟာမျိုးလေးကိုဟိုကနော်ဇက်ကောင်ရဲ့ဇက်ကောင်ရဲ့အနေထားကိုကိုကကြည့်ရမယ်အာကျွန်တော်ဟာဘယ်နေ့ကဘလူသွားတယ်ဘလူပြန်ဆိုတော့ဒါဆိုကျွန်တော်စာရေးသူကိုယ်တိုင်ကဇက်ကောင်ဖြစ်နေတယ်အဲ့လိုမှမဟုတ်လို့ဥထွန်းမောင်ရဲ့အကြောင်းကိုရေးမယ်ဆိုဥထွန်းမောင်ရဲ့အကြောင်းဒေါ်ရွှေမီရဲ့အကြောင်းကိုရေးမယ်ဆိုဒေါ်ရွှေမီရဲ့အကြောင်းအဲ့ဒီလိုအဲ့ဒီပထမဆုံးကဇက်ကောင်ကိုရေးရပါမယ်တတိယအရက်ကအချက်ကတော့ဇက်ကောင်ရေးရတာပါနော်ဒုတိယအချက်ကတော့ခုနဘယ်လိုစကားပြောနဲ့စကားပြေဘယ်လိုရေးမလဲဘယ်ဥစ္စာကိုရေးမလဲဆိုတော့အဲ့ဒါကိုရေးရပါမယ်နောက်ကကြတော့ဇလန်းကိုဖရိန်ချရမယ်ဘယ်လိုညီကုန်းချုပ်မယ်ဆိုတာလေးကအဲ့ဒါဖရိန်ပေါ်မှာမူတည်ပြီးချပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်ရှေးပိုင်းခရိုင်ရုံးမှာပြည်သူများဗဟုသုတရပွဲတော်ရှိုးများကိုရိုက်ကူးပြီးတူဝနာ page နဲ့ရန်ကုန်ရှေးပိုင်းခရိုင်တင်ငန်းကျွန်းရုံးပြည်သူ့စာကြည့်တိုက် page တွင်ထုတ်လင်းလျက်ရှိကြောင်းသိရှိရပါတယ်ရှင်